CIA. CIA no kan chi nei bi. Don te ti chin na. CIA ma chi tu shi la. Ai nao shi la po. CIA ma ai nao shi ba de. CIA myo thami na me ya do dai tha kin. CIA ai nao da nan nin nao jaw le. CIA ma ba lu a nao a phwe de. Tan yo sen lue shi ni shi ni.ဆရာဟာတုံအတွက်ဖြစ်ရမယ်ဟုတ်တယ်ဆရာဟာတုံအတွက်ဖြစ်ကိုဖြစ်ရမယ်မောင်သစ္စာဘန်းကိုနှစ်သက်တာသစ္စာတရားကိုတမ်းမှုထားလို့သူ့ရဲ့မျက်ကွယ်ရမှာပဲဖြစ်ဖြစ်ကိုယ့်ရဲ့စိတ်ကွယ်ရမှာပဲဖြစ်ဖြစ်အခွင့်အရေးရလာရင်တော့မရှောင်တိန်သွားနိုင်တမာရီအားလို့မောင်ကလက်ခံတာဒါဆိုရင်မောင်ကတော့ဘယ်တော့မှသစ္စာမပြတ်ဘူးနော်ဟုတ်ပါဘူးတော်တော်တော့မမေလို့မရတယ်။ခံစားမှုအသက်ကြီးတစ်ခုရှာလိုက်လို့တုံ့ပြန်တယ်။မောင်ဘယ်ရောက်နေရလဲ။မမမိုင်းဟမ်မောင်ဘယ်ရောက်ပြီလား။မင်းငါရှေ့ကိုနောက်တက်ပေါ့မလားမင်းစို့။ငါမိသားစုအတွက်ဆို။ငါဘာမဆိုလုပ်ရဲ။တုံကလည်းဆရာကိုရှားဖို့အတွက်ဆို။ဘာမဆိုလုပ်ရဲ။ချိုးရမိမရရတာကိုယ့်ရဲ့အိမ်ထောင်ကြီးကိုတံပိုးထားပြီးခိမ့်သိမ့်ပေမဲ့ယောက်ျားအများစုကတော့လေပြင်စားဆိုလဲနှိုက်မိချင်ကြတာခလစ်လေးကိုမြင်ပြီးဆရမယ်တန်ရရဖြစ်လာဒီခလစ်လေးဘာတို့ခလစ်လေးမတန်ရရဖြစ်လေလေဆရာတို့အိမ်ထောင်ကြီးမှာရထားတယ်လေပဲရှုံးမဆရာတော့ကိုထိလိုက်ရောက်လုတ်တယ်ပေါ့ဟာလားဟမ်တော့စိန်ခေါ်နေရလားကျေနော်တပတ်မတွေ့အောင်ပြန်တယ်တော့ပြန်နေကြတော့တမကြီးရတော့မတမသိတာလေအမေမင်းယူနေပြီမင်းယူပဲငါတို့အိမ်တော်ကြီးပြည့်စည်ဖို့ရောက်လာတယ်မကောင်းဆိုးရမှာတုံကအပူစကားတွေမပြောတတ်ဘူးနော်တကယ်လုံးမလုံး